ชิงาโกไซนะงาชิงาโกไซนะกวยเนาะตะเบ้ยอโชซาวมาล่ะซะช่องเปิ้ลละเออยายสิล่ะยายสิไลก็เบ้ยไปกูก็ตั้วเสียชิโหลนี่เนาะแกเสียจนเราโอ้ตะเบ้ยติ้นเนี่ยจอกกูเลยตะเบ้ยเนี่ยมันตะเบ้ยติ้นเนี่ยจอกกูเลยผิดไปเนาะจอกอย่าตะบัวละ ตาวน์นะทาวน์นี่ซื้อยี่ซื้อยี่ตาวน์นี่คุณน่ะโหเป็นไปได้ไล่ตาวน์นี่แหละตั้งจริงล่ะใช่ล่ะโชว์ก่อนนะมันน่ะแกไล่มาจนเราเปล่าเนี่ยโกถ้าลิ้นทวีโกถ้าลิ้นทวีจอกนี่จนเราทะเบซ้าจริงมา6000 14000บาทเนี่ยตั้งขึ้นตาวน์จอกนี่ละเด้อเว้ยนี่4 6 14 14บาทตาวน์บลาขอล่ะ14บาทตาวน์น่ะทาวน์ซะตะเว้ยตะเว้ยโหจนเรา
ตะเท่านี้นี่บ่เชี่ยนะสิเราเข้ามาบ่เนาะนี่เห็นดูมันหลอมมาลายดูสองตานี้นี่เปียกๆเว้ยเท่าเชียงอะไรแต่เนี่ยซีด้าเนี่ยว่ายด้าก็เซียด้าก็ต้องเต็มมันต้องนัดเขาได้ไหมปลาล่าซีมาเนี่ยมาด้าล่าซีไหมมาด้าล่าสุดนี่เลี้ยงชอบชิ้นตั้งแต่สิบเลยมาเลี้ยมาเลี้ยไรเลี้ยนมาเลี้ยไรเนาะไม่จีเลี้ยไรစိတ်ကူးနဲ့လည်းလာတခါမြင်ထိုင်ရမြင်လုံးထဲမှာအေဂျင့်ပြီးမှအေဂျင့်နေတဲ့ကာလာမျိုးပါအနာလေးကြီးအောင်လို့လေနော်အနာကြီးတဲ့တည်းမျိုးဆိုခေါင်းလေးလေးနဲ့ကြီးတာတပွဲနှစ်ပွဲတောင်းပွဲ1850တန လာမယ်เนาะဖြည်းဖြည်းချင်းတော့ရအောင်ညီကိုတွေเนาะခါလေးဘလားလဲ900ပါလားခွေး900မှာလားဈေးရတော့ဆွေးစီလေးတွေထိပ်ပိုင်းဖြတ်ထားတာဆွေးစီကို3ပုံ2ပုံလောက်လေးဖြတ်ထားတဲ့ပယ်ပဲရှိတယ်ဆွေးစီเนาะကိုအနေတစ်ပိုင်းအနက်တစ်ပိုင်းအဖြူတစ်ပိုင်းအနက်တစ်ပိုင်းပေါ့ဆွေးစီလေးတွေလေကျွန်တော်တို့နယ်ဘက်တွေမှာရွာဘက်တွေမှာရှိပါတယ်เนาะဈေးစီခေါ်လာလား900ဆိုတော့4,8,14,18ပွဲเซ่ใบไม้ไจ่ดาเปียเซ่ใบไม้อ่าเซ่ใบไม้น่ะกองๆไจ่เตียะก็ไม่มีอยู่ดาเตียะไปพี่ดาซ่าว่ะซ่าว่ะไม่กองบ่เนาะจ้องไม่จี้ไปได้ยาวไม่ย่าเนาะไม่กองบ่เอาไปเอาเอามาอยู่อีกตัวนึงกูจะเอาอย่างကိုယ်စံကြီးတိကောက်ဝင်လာရဲ့ဘလောက်လဲညီလေး900ပြောတယ်ကြိုက်ပြောခင်ဗျာခလေးကဘောဟောဒီရဒီဟာဖုံးဟော30ဘောင်းစီးဘလောက်တက်လဲတာ900 900ဖုံးမပါဘူးလေအရောတကဒါမျိုးသလုံးဝယ်ဘူးရလေ130နဲ့မမောလျင်တကူစီနေနဲ့လေသိရမလားဟာလေဒါမဲ့ဒီကောင်ကအဲကြောက်ကိုမမီဘူးဖြစ်နေတာငါကိုတော့900ပြောရဲတော့ကျတော့ဒီပါလို့ကြည့်ရတယ်ဆဲလို့ဝဲလို့မဲ့ခါလေးပလာလေမရှိတာတော့ဗျရှိရဟိုးမာလေးဒီနေ့နေနေပြောနေနေကက200ရမလား200ဝေးပါကျေးဇူး။တာလေးအပြူပါလေးလေ။ဘယ်လောက်လဲခွေ။ဒီနေ့1500။
ใจเด็ดเนี่ยเลชาวเชียร์ดัซเซ่เนี่ยสเลสเลสุดสักคนละเว้ยมาอย่าเอาเว้ยมาอย่าเอาใจบาดเลยมาอย่าเอาก้องเอาไปไหมไปเจียมล่ะเนี่ยต้องอย่าไปได้โอ้มาเลยฉันเนี่ยไปเลยต้องอย่าไปได้เลยสักคนจะเปลี่ยนเนาะฉันรู้ว่าต้องเสพบุบบุบแล้วชีเตี้ยวเองไปเสียก็ฉันรู้ว่าตัวจีบสักคนจะเปลี่ยนกูสักคนจะเปลี่ยนเนี่ยสุดแล้วฉันรู้ไปเสียเสดิ้งบุบบุบไปได้ปะเนาะสนนดิ้งไปเดี๋ยวฉันว่าสนนดิ้งต้องไปเดี๋ยวเออแต่ชาดูว่าต้องยาไปเดี๋ยวสุดแล้วก็ตัวตะเวนหัวตัวสังหาสตองว่าเราจะมาบ่สังหาปุ๊บปุ๊บสังหาปุ๊บปุ๊บเราจะสังหาเสฉวนเราจะได้จีบได้ด้วยได้ต้องยาไปทานเลยเจ้าใจเดี๋ยวเจ้าใจเดี๋ยวทีแรกนี่พี่ว่าหน้าบ้านส่งเลยดิหน้าบ้านส่งเลยดิจะเราดูเลสุกเลยดิย้ายทั่วเลยอ่ะสักคนหนึ่งชาวตองจะมาบ่นะดูไปทานได้สิอ่ะကျွန်တော်ကြောက်ကြောက်ကြိုက်တယ်တော့ရတာမမြင်ဘူးဗျ200အောင်ပေါ်သေးတယ်ကြက်သေးတယ်ဟောအခုမှဖြုတ်ခဲ့တာ300အောင်မရဘူးပေါ့ဟော300လည်းမရအောင်နော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်250ကြိုက်တယ်250 250စီးပြီးတော့ဂျိုးသားအောင်မလားမကောင်းဘူး250လည်းကြိုက်တယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါကျေးဇူးပါဗျကျေးဇူးပ1500ပြောတော့1500ကစုံတော့ကစုံမဲဒါပေမဲ့ကစုံကနည်းနည်းဆူတယ်900ဝေးမယ်တကယ်ချင်း900ဝေးမယ်ခင်ဗျာ900ဝေးခင်ဗျာဟုတ်လားไฮมาเปียไฮมาเว้ย US เสียนะโตนิซาโตนิซอโกโตนิซอโกโตนิซอไฮมาเว้ยเนาะเว้ยดูแลอิ่มดีบาเด้เว้ยจောက်เล้นี่เราปู่ปี้เนาะย่าให้จิๆบา US เสียอกูดีบาเนาะเรา US เสียโหเราจောက်ดิปู่อาบาเด้เปียเนาะ US เสียโหปู่อาเด้อเมริกันอกงปู่อาบาเด้เนาะไทยโนมาเลเซียโนเกาหลีโนก็รอเว้ยอ่ะနေတိုင်းလိုလိုကိုနေရတယ်နော်ဟိုပစ္စည်းလေးတွေလက်ထက်ရောက်လို့ရှိရင်ဒီလိုက်ထဲမှာကြည့်စုတယ်မိတ်ဆွေတွေနိုင်ငံခြားအကူတွေပါခဲ့မယ်ဆိုရယ်လဲကျွန်တော်အကူတို့ပို့လိုက်တဲ့ကြောက်လေးတွေကအဆင်ပြေမပြေလေးတွေပြန်ပြောပေးပါနော်လိုအပ်တာလေးရှိရင်ကိုရဲ့ခန်းစားချက်ပြန်ပြောပေးပါဒါပေမဲ့အတက်နိုင်ဆုံးတော့ဂျိုးသားပြီးလုပ်ပေးတယ်ဖုံးနေတဲ့အပြင်နဲ့ဝယ်တဲ့ဈေးတန်းနဲ့တန်ဆုံးဖြစ်အောင်တော့ကျွန်တော်ကိုတို့ဂျိုးသားနေပါတယ်ဗျာနော်လိုအပ်မှုဆိုတော့ဟိုရှိနေမှာပဲလင်းတော့လုပ်ငန်းတစ်ခုလုပ်ပြီးဆိုမှတော့လိုအပ်မှုရှိတယ်အမတော့ကျွန်တော်မရှိအောင်ကြိုးစားပါရနော်လိုအပ်မှုပြင်အခုတို့စိတ်ထဲမှာခံစားရတာလေးပြောပါအဲကျွန်တော်လည်းပြင်ယူနိုင်စရာပြင်ရအောင်လို့လေနော်ဒါပေမဲ့အတက်နိုင်ဆုံးတော့ကြိုးစားနေပါလေနော်ကျွန်တော်ရဲ့အခုတို့ကကျွန်တော်ရဲ့ customer ဖြစ်တဲ့အကြောင်းအခုတို့ရဲ့စိတ်ခံစားမှုကိုကျွန်တော်တို့ကဟိုဘယ်လိုပြောရမလဲပူစားပေးရမယ်ပေါ့နော်အခုတို့ရဲ့ခံစားမှုလေးတွေအခုတို့ရှိရ reply လေးတွေ comment လေးတွေကျွန်တော်တို့ကဟိုပြန်လည်ပြီးမှနော်ကျွန်တော်တို့ပြောပြပြောပြဖြည့်ရှင်းပေးရမှာပေါ့နော်အာမတော့ခံပါလေနော်အကုန်လုံးစိတ်ချကျွန်တော်လိုက်ထဲမှာဝင်ပေးတဲ့ကာလာမျိုးအပြင်မှာရောက်ရင်တူစေရမယ်ဒါလေးဘယ်လိုရလဲဘယ်လိုလဲကိုကြီးဒီနီ3000ဒီနီ3000 3000တော့မမြင်ဘူးတော့3000တော့မမြင်ဘူးချက်လေးတော့လှရင်သူကပြီးတော့အပိတ်ကြီးလောက်တာဟာဒီနော်ဟောအပိတ်ဆိုတော့ဟောရောက်ပြီဆန်လေးပါလေနော်ဒါမရှင်းဘူးနော်ဒီကောင်ဘဘူးလိုင်းမရပါဈေးဘယ်လောက်လဲ30ယောက်ချိုက်အောင်နော်30ယောက်30ပြေးလားဟင်
ီနည်းနည်းလူတယ်နော်မဲရတော့ကောင်းတယ်အစီနည်းနည်းလေးလူတယ်ငါတို့18တိန်းကြောက်လေးပြန်ကြည့်အောင်18တိန်း18တိန်းကမရဘူးလေလာပြေပါပြီဘယ်လောက်မှတယ်လဲဆက်ကုန်တိုင်းရမစိုးကွာတိုင်းကောင်းမှုတဲ့ကောင်းကောင်းကြည့်များလို့တဲ့ရှင်းတယ်ဒီတာဒီကောင်းကရှင်းတယ်နော်ကိုတို့ဓမ္မကြီးဖုန်းနံပါတ်ပါလားဖုန်းနံပါတ်ပါလားရှင်း78တိုင်းနောက်ဆုံးပဲမေးလိုက်မမေးလည်းကျေးဇူးပဲမေးပေးသမားဒီကလည်းအာ30မစင်းနဲ့လေနော်မမီတဲ့ပန်းကြီးကိုလမ်းဆွနေလို့ပဲရော့ပြန်ပေးလိုက်မယ်ကွာဈေးရောက်กว่าတာအာယုံဖြတ်လိုက်တော့မယ်30မမီတော့ဦးတဲ့အာသူကကြည့်နေလဲလကားချွတ်တော့မှလေနော်ဘယ်လိုလဲတကယ်ရင်ဘာသီမနီးပြောလေဟာကြောက်ကတေးလေးကိုနင်းကနင်းမရဘူး10ယောက်6ယောက်လဲ10ယောက်အဝေးဘယ်လောက်ဝေးလဲဟမ်အစိုက်ပြေးတာလား25တိန်းโอ้ชิบูมีเนาะโอ้จ้ะนี่มากาเสียงเนาะน่ะจะมาบ่ใส่พี่ดาแหละไม้แต่เฮ้ยไม้แต่เฮ้ยอ่ะกดทุนเล่นมั่งอ่ะกูมาเห็นแล้วว่ะเนาะกดทุนเล่นขนาดไหนกดทุนเล่นฮะကိုကြောက်ရမစီပါဘူး90ပဲပေးလိုက်တယ်နော်စိတ်ပေးရတယ်ဆိုတော့အပွင့်များရနေပြီလားဆိုရင်မှပြန်ပြီးပြုတ်ပြဲကြည့်နေရခုံစမ်းပေါ့ခုံစမ်းတော့ပါအသားမြင့်လားစိတ်ပေးရတယ်နော်မိုက်တယ်ရောက်နော်ရှိရကိုတဝင်းကောင်းတဝင်းနေနဲ့3-4000ထောင်ပိုင်းနေရှိရှိရနော်ဒါလေးဘယ်လောက်လဲ150ပြောလဲဒီနေ့ပြောပါ20ယောက်ကြိုက်တယ်20ယောက်ကတ်ပါမကတ်ဘူးဝေးပါ1 2 1 2 1 2 1 2အတားကြအတားရော့တယ်လေငါညာပုံစံကြီးငါညာလောက်ပါ1 2ဆွမ်းကလာလေးဆွမ်းလေးပါ1 2 1 2 တော့ပါခညာစီးပါဒါလေး1 2မရဘူးလေဒါလေးဘယ်လောက်လဲဗျာ500ပြောနေနေပြောဒီ300ဒီ300ကြားအောင်ရမလားညာလားဆိုညာမရဘူးရှားအောင်ကြိုက်တယ်ရှားအောင်ကြိုက်တယ်ခွေชาวใจเลยเว้ยขึ้นไปได้มั้ยล่ะนี่ล่ะปณีไม่ขึ้นนะปณีก็ไม่ขึ้นนะเรามาขึ้นมาเลยมาเจอมาแล้ว300มาแล้วไฉน300มาแล้วเนาะ900ขอ300มาเจอแล้วยาวสุดเลยเว้ยเนาะดูดิมาม่าซอดๆชื่อเนาะ16ธรรมะ4ชื่อมั้ย15တက်တမတက်ရှိတယ်ဒုတိယတော့မအောင်စောင့်ရပါပဲเนาะ17တက်တမလေးရှိတယ်ဗျာဘောမှာလည်းအရေးဝင်းဝင်းပါတယ်ဘာလို့ချေးစတာလဲကျွန်တော်ကောင်းကောင်းကြိုက်တယ်ရောရောက်ကိုမနီယူပေးရမလားခွင့်ကြရမလားဟုတ်လားပေးထားတယ်ကြားပြီကောနောက်ကြောက်ကြည့်မယ်မနီးရမပေးရမလားဟုတ်လားခုနကတည်းပေးထားလားဘယ်လောက်ပေးထားလဲ70ပေးထားတယ်โอเคချေးစ70တော့မမီဘူးညာနော်ချောတာช่วยเนาะครับเนาะเท่าไหร่เสบ้านใจเด้เสบ้านใจเด้เสบ้านวินเนี่ยเตี้ยเนี่ยครับวินเตี้ย54เว้ยชื่อเဟုတ်တယ်ခုန400ပေးတယ်လို့ဆိုတော့တော်တော်လာတယ်ရေကတကယ်ကိုမိုက်တယ်ရှားပါရင်တော့ကိုရှားပါရင်ဒါ10ဘိုင်းကြိုက်တယ်ဟုတ်တယ်ဘယ်လောက်ရှိတာဟုတ်လား10ဘိုင်းကြိုက်တယ်90ပေးထားတယ်နော်ပန်းလေးလာတယ်ကြောက်သားရော့တယ်ကို
把你锅子也没丢掉，就是那边。他那样摘的，他那样刚刚摘的。太贵了。太贵了，我那样你看看我。好了，我给记住了的。他那几万了，叫你来，你来几万了。他那边啊，他过来了，他过来了。他那边哪来个？妈呀，你那边来几个？我那带几年了，谁的没带我？我那谁的喂你？我叫你啊，拉不了。我叫你啊，喂，我叫你啊，叫那个小宝嘛，拉皮吧，我得给你用点水吧，那。我们有水呢，我们拉吧呢，那边老钱呢，我们老板呢。这个锅炉有没水呢？就那我们别来干嘛？小宝嘛，拉皮吧。你对我们说，我要一修路，我要路压吧的，那俺两头这里呢，就那养肥你两个叫嘛，那。那你等一下呀，过来，喂，你不拉吧嘞？这也比他的，等这也比他的，那记住。好，家里表皮那回了 ，OK， 记皮，记皮来了，我记皮来了。大家拿把歪，你来搞个拿把，啊？没买了，没买设备。OK， 没皮设备。啊，今天嘛，事业里，今天都都能经营就业，晓得，晓得，去年，去年都不要阿妈看见，养人嘞，喂嘞，边养人嘞，喂嘞，来嘞，不，来嘞，喂了家里还牛，今天阿妈看见嘞，养嘞嘞贵，去年喏，去年生嘞，生的都不要嘞养嘞，生么八万嘞，去年嘞养嘞，你这姑娘，你这姑娘没干过呀，你这姑娘没干过酒呗喏，哪把嘞，哪里不哪嘞？是呀，你表哥嘞。我在啊，我在啊，在他妈多，我会你不呢？会晒个，那个会晒，我在啊就交不起的呢。都要好要不啦？都要好要不啦？喂，刚刚没没有？哦，那样我得比他，谁在那单买了？那样我得比他，单么薄呢？单么薄，叫他来过路啊？记住吧呢，那样我得怎么比呢？好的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 好白鸡肉谁让他哭啊要么呢啊你哭了定下样了吧把老皮他的等到些好好比如说等到那么明了我连阿拉好多钱的我连阿拉好说俺有自己的俺你啊我们开路了过他们俺你别的等到我挂嘛等到那么皮他的第一位老皮的不用套俺啊不你叫你啊的不用顶套俺啊的嘛的来说的呀你来说我把这个那看看这个老板的那这个这体力多看看一买的呢OK 吧，我记下吧，记下吧。那我，就那那天我有，我有嘛记下了，我有来记录下来了。就那条，就那表的单位，就那建业汤教、牙教、社教、邓教、工农，就那文化的、西化的呢。过了过了那建业社的钱，我有吧？我现在把他们批回来过。他邓东那做他的，邓东那他们没有过呀，对吧？邓东考了不？来呢？这个哪里过呀？白买那白的给我，谁给他就就不下来行？叫买的不？卡拉里面对了不？卡拉对了，写呗。记住啊，记住了。对啊，没有。特别有事有没那位？特别有事了，那。打嘛，穿玻璃的，不能喊那里叫的。
မယ်တဲ့တက်ပေးကြည့်ရမလားကိုလေးကောင်းကောင်း50မြန်းတက်ပြီးကောင်းကောင်းတက်ပေးမယ်ကောင်းကောင်းတက်ပေးကြည့်အောင်မလားခုံကမရဘူးလားဖေးသေးရှိလားအဲ့ဒီမေးကြည့်ပါကျွန်တော်70ရောက်တော့မှာပေါ့စီမင်းနဲ့七十遍没几遍，阿别来你过来，明白了？到哪里七十几遍？到哪里摘的过呢？他不会来弄，我一不会来拉，好搞的，我教他念的，白鸡的弄呗，白鸡鸡的鸡呗，十七的他妈对，十六的他妈七。ကိုယ်တရမှာခေါ်ကိုကလက်ခွဲတော့ကျွန်တော်ခမန်းတယ်ပေါ့နော်တွေ့ရပေကောကမတိမင်းငေါ်ကိုရနော်ကျွန်တော်မှန်းတာတက်ကိုလည်း point 5လောက်ရင်တန်တက်သွားမယ်80 100ဒါလည်းအတိတ်80กว่าလို့လားမဟုတ်ဘူးလားကိုအဲ့လေဒီဘက်ကကျွန်တော်ခေါ်လာရဲ့လားဘာဘလို့ညှိနေတာတော့ကဲတော့ဒီနလောလုံးကဘယ်လိုလဲတော့ကြည့်တော့လုံးရပါတယ်ဆောင်းရအောင်ဘုန်းကြီးတွေဇေတုလို့ရတော့ထုတ်ပေးပါဒီကောင်ကတော့လို့မရတော့ဘူးဒီကြောက်ကဟော150တန်ပဲနှစ်ဦးလုံးကဒီနှစ်ခုလုံးကတော့150 180နှစ်ဦးကပိုင်ရှင်တစ်ဦးလည်းဖြစ်တဲ့အတွက်ကြောင့်နှစ်ခုလုံးပေါ်မှာကိုတိုးနိုင်တယ်လို့တိုးပေးပါပါနော်ကွဲစားညီကောင်ကတော့ပြောပါဒါက150 150ကတော့ဝဆင်းကြီးပါနော်ခရီးရတော့မတိုးပေးနိုင်တော့ခရီးရပဲကြီးလို့ဝင်ပဲကုန်ကျွန်တော်ဝယ်လိုက်လို့ဖြစ်တာပါနော်ပဲရတော့လှတယ်တင်း150နဲ့ကြောက်ပြီပါနော်15တရမတုံးရှိတယ်10တရမ5ရှိပါတယ်ဗျ9တရမတုံးညာရှိပါတယ်နော်ဒီမှာအနာပါလို့လေနော်ကျွန်တော်မနေ့ကပြောရယ်နော်အချနာလေးနည်းနည်းလေးပါအချနာတာမပါရင်တော့ကိုယ်ဈေးရတယ်နော်300လောက်ဝယ်လို့ရတယ်ရတယ်ယူတက်နဲ့ကြောက်ကိုလောကထုတ်ထားတာပို့ထားတယ်ဆိုတော့နော်ရှိပဲနော်ဘာမလဲဘူးချောင်းကင်းချောင်းလားချောင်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 းခတိကြိုးရတာလားရှော့ရတာလားရှော့အဓိကကျွန်တော်ရှော့လို့ဟာရေခေါ်တော့ကြာနော်ဆေးပါဘယ်လိုလင်းကျေးပါကျေးဇူးအကြီးတော့ရေပဲနော်တဆယ်ပြောတယ်ဒီနေ့ပြောဖို့မအားတယောက်တတိယဝဲကျေးဇူးအဲ့တတိယဝဲရွှေငါချိတ်လေးရွှေငါချိတ်ကိုပါကြောက်သားလေးကနည်းနည်းလေးကျေးပါလို့လေနော်ဘလောက်မှဖြစ်မှာလဲတတိယဝဲစီးပါကွာစီးပြီးဆွဲပေါ့ပေးစိတ်ရှိလို့လားဆွဲလေကိုပါလေကိုတိုင်ကိုပိုင်ကြောက်လားဘလောက်စီးမလဲဟမ်စက်ကုန်ပေးလိုက်လားစက်ကုန်ဒါလေးစက်ကုန်စီးပါ W လေးလဲခုံလားတပတ်ဝဒါလေးဘလောက်ပြောလဲဒီနေ့ပြောပါကိုရဒီတော့ဘယ်လိုတရားတော့ကြာ50အောက်50အောက်ကြိုက်တယ်ကွယ်50အောက်ဘယ်နည်းဦးတော့15တိတ်15တိတ်ဘယ်တော့မှလဲ30ပြေးတယ်ဒါလေး30ဒါလေး5တိတ်ထွက်လိုက်တာဒါလေးက20ဒါလေးက30ထွက်ထားတယ်ပေါ့နော်အဲ့ဒီတဘောဖြစ်သွားတယ်30ပြေးထားတယ်ဆက်ချလာဒီပဲလုံလုံကြိုက်နေဗျာနော်โอเคပွားရင်တော့ကွနော်ကျေးဇူးပါဘာလဲဘလောက်လဲညီမအဲ့ဒါ၅လေးတော့မင်းကကိုပြောနေနှကုံးနင်းပြောပါညီမအနာပါတယ်နင်းလုံးတွေကတော့အနာတစ်လုံးပါရယ်နော်နင်းပြောပါညီမတို့ရေ70ရောက်
ဆက်တင်းကကောင်းကောင်းပေးမယ်မော်စီစာကြောက်ဒါမော်စီစာဖြတ်တာကြောက်စီကောင်းတယ်မော်စီစာထွက်တယ်ပတိပါနော်တစ်ဆယ်အောက်ကိုကောင်းကောင်းပေးမယ်6သိန်းဘယ်တော့မှပြင်ပါလဲ6သိန်းပဲရှိမနော်6သိန်းပဲစီမယ်ညီမတိုင်းကြိုက်တယ်ဗျာတော့တိုင်းတော်တော်လာအောင်ဒါမလို့ရလဲဘူးကဟာလာတယ်ဗျာတော့ဒါအခုဟာလာဟာကိုအားနာလိုက်တာနော်ဘလားလဲကိုရကြိုက်တယ်ကိုရမိုက်တယ်ဒီနေ့ဘလားဖြစ်မလဲ200ရမလားကက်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 ဘလားလားဖြစ်မလဲလာတယ်ဗျာနော်ကြောက်ကြီးကလက်ပတ်ဘလားကုန်းရမလားတုံးကုန်းအဲဝါဝါစိုက်က73တိုက်နည်းနည်းအောင်ကျော်ဟဲ့73တိုက်ကျော်အလုံးရည်လိုက်မယ်နော်1 4 6 7 10 12 14 16 18 20 12 24 26 27 28 30 32 34 36 38 40 42 44 46 48 16လုံး16 30ဟာလက်ရှိအဲ့တော့3000တော့မတာ3000ဆောင်မှာတော့ပေရကြီးရဲ့စတုံးဆိုင်တဲ့ကိုကြီး200ကက်ကက်ဟလား200ကက်ကက်3000ဆာဆိုတော့ချောက်ကလာတယ်ပဲနော်150 200မကက်ဘူးလား150ဟာဘလို့မလွယ်ရတော့ငါကိုရလဲတဲ့လေကိုအားနာတဲ့စိတ်နဲ့ပေးတာဒါဘလို့မှမကြိုက်ရင်ကျွန်တော်ယူမှာတိုက်ထဲဝယ်သူရှိတော့ကျွန်တော်ယူမှာ3000စာလက်ပတ်3000စာစတုံးဆိုင်တဲ့ကိုကြီးတယ်နည်းနည်းစတုံးဆိုင်ချော်ချော်ရှိရပေါ့ကြောက်အစီအသားလုံးဝမိုက်တယ်မြင်တဲ့တိုင်းပဲကိုဒါတမီးမထိုးထားသေးဘူးနော်ဣနေရဗျအညစ်အဆန်နေတော့အနာမပြောနဲ့အညစ်အဆန်တော့မရှင်းနဲ့ဗျာနော်ကြောက်တာလုံးကျော်ပဲသာလက်ပတ်လောက်ထားတာတကယ်တော့ကျွန်တော်လက်ပတ်ပြောင်းမလိုက်ပါဘူးနော်3လက်ပတ်3ပတ်စာအခုလက်ရှိကျွန်တော်ပေးထားတဲ့ဈေးကလက်ပတ်တစ်ကောင်တစ်ပတ်တစ်ပတ်ကို50တိန်50ဈေးပေးထားတယ်ပေါ့နော်မလောက်ဘူးလားကိုယ်တိန်150စီးမယ်စီးတော့ပါကိုယ်ဤကိုတွေပဲဘာဖြစ်လဲစီးရကိုတို့ကဘွားပဲနဲ့ကိုယ်ကလည်းလုပ်ပါစီးတော့ပါနော်ဘလို့မဖြစ်မှာလဲကြာကြာရင်တက်မှာပေါ့ကွာလုတ်ကြည့်ရမှာပဲလေစားနေရပေါ့လုတ်ပါငါကွာလုတ်ပါလုတ်ပါဟိုကတော့အရင်ကမကက်ပါဘူးခုမှဘလို့စိတ်တောင်းသွားပါဗျာလုတ်ပါဆရာကြီးကလုတ်ပါလုတ်ပါကွာလုတ်ပါညဘယ်လိုဘွားချောဟဲ့လေအလားရွှန်လေးကိုရတယ်တရားပေးရဟာရွှန်ယူမဆိုင်လို့ဟာထွားလေဟဲ့လေမတူးလေကိုရွှန်ယူခဲ့လေပေးမယ်လေတရားရတယ်200ကို150ပေးတာဟိုမှာနည်းနည်းထင်လဲမစီးနဲ့ကိုနဲ့ကျွန်တော်ကသွားပြီတေကန်းပြအဲ့ကြည့်တော့ပြန်ပေးလိုက်ငါညီတို့တော့ပါဘယ်ရလေးတော့ပြန်ပေးလိုက်ပြန်ပေးလိုက်ဒါလေးလားညပြန်ပေးလိုက်စမလားလုံးမဲကိုရအောင်ပါအာမို့လေအခုအခုရောက်ခိုင်းတာမဟုတ်ဘူးလေစီးခိုင်းတာလေဘာလို့ကွာမ200ကက်ကက်ကို150ပေးတော့ဘလို့ကွာတော့အကုန်ရောင်းမယူဒီမှာကျုပ်ရရကိုဟုတ်ပြီတော့ပါတော့ပါမိတ်ဆွေတွေကိုတို့ကျွန်တော်ရောင်းပြီးရနော်ပစ္စည်းရောင်းပြီးပစ္စည်းရောင်းပြီးဟမ်အပြုံးနေလားဘာလေးဘလောက်လဲဟိုတက်ပါကြာရေပလာတော့ညနေရေတကုန်းချင်းမတူဘူးလားဘာလေးဘလောက်လဲတက်ရစီမင်းကရေငါ့ကိုပေးလုံးအတင်းကြီးမညီဘူးဘာလေးဘလောက်လဲ70ဆယ်တယောက်ဆယ်တယောက်ဆယ်တင်းရောက်မနည်းဘူးဗျ။တုံးတဲ့။တုံးတဲ့။ဘယ်လောက်မှလဲ။အနာလေးပါလို့။တုံးတဲ့။တုံးတင်းပဲ။တုံးတင်းပဲ။ဘာပဲ။ကဘလောက်လဲ။စကားပြော။စကားပြော။ငါးတယောက်ပေးမလား။တော့တသိန်း
သိမ့်ခွဲ့အေးစီးပါလားစီးပါမီမချိုးတော့မှာတော့အကူလို့ဒီမှာချိုးတော့မှာတော့တသိမ့်ခွဲ့စီးပါလားဒီတော့အကူလို့တိုင်းတသိမ့်ခွဲ့စီးပြီနော်တသိမ့်ခွဲ့ဥပ္ပေလေးလုပ်ပြီနော်တော့ပြောင်းပြောင်းမလို့တော့တော့တင်းအောင်ဝဲလို့တော့မနော်တသိန်းခွဲဥပ္ပေလေးလုပ်ဝင်တော့တသိန်းခွဲစီးပြီနော်ခင်းခွေလေးပေါ့နော်ပန်းတက်လေးပါလေလိုက်လို့ရဆိုင်မှာလက်ဖိလက်တောက်တဲ့ဆိုင်ဝင်လာပြီဟုတ်ပြီကိုကြီးမြင့်သိစင်းလာခဲ့မယ်နော်စင်းလာခဲ့မယ်ဟာကိုကြီးဆိုင်ပြီးသွားပြီလေကိုကြီးညာအောင်နော်ကိုကြီးညာအောင်ထည့်ပြီမနော်ဟဲ့ဟဲ့ဘယ်လောက်လဲအမေကခိုင်းပါဘူးတကောင်း5000အောင်ကြိုက်တယ်ဟာဟဲ့အောက်ဝင်နေတယ်လားအဲ့ဒီ5000ပေးရမှာလား4ကုန်လုံး5000ကောင်းကောင်းပေးကောင်းကောင်းပေးပါလိမ့်တကောင်း5000လို့ဆရာသမားရဲ့ဝေးလာပါဦးဝေးပါဦးအဲကောင်းကောင်းပေး2000ခွဲ3000ပေးကြည့်နော်တကောင်း30004ကုန်တတိယ2000လာရတော့ကောအဲ့လာတယ်မောက်တာ6လေးလာတယ်နော်ကိုယ်တိုင်လုံးမယ်ဆိုရင်လက်ခါကကြောက်ကြောက်သားမပါတယ်ကိုကိုယ်တိုင်ဒီလိုမျိုးစက်သုံးဆိုင်ဖောက်မယ်ဖြတ်မယ်ဆိုရင်တော့နော်တလုံးကို1000ဒါကြောက်သားမမမူတည်တာပေါ့နော်ခါလေးပြောရလဲဘယ်လောက်လဲအားလည်းအောင်ရှိနေပါအနာလေးပါတယ်ငါကိုရတစ်ဆယ်အောင်ကြိုက်တယ်တိမ့်ပိုင်းတိမ့်ပိုင်းတိမ့်ပိုင်းဒီနေ့ခုနကဒီတက်ပေးတဲ့ဟာလေးရလားသာမပြောသေးဘူးလားပြုတ်ပေးလိုက်တာဟောဒီမှာနားသားတယောက်အောက်မှာအနာပါလို့ကိုကြောက်တာလာတယ်မဆိုအနာပါလေတတိယဝဲဘယ်တော့မှဖြစ်ပါလဲသာမင်းကြောက်တော့ဒီနှစ်သိန်းစီမလားဒီနှစ်သိန်းနှစ်သိန်းကြောက်တာလေးလာတယ်နော်တတိအားတရားကြိုက်တဲ့ကော3ဘွဲ့3ဘွဲ့3ဘွဲ့5ဘွဲ့10ဘွဲ့ပါတယ်ခါလေး2တိုင်းဘွဲ့2တိုင်းဘွဲ့2တိုင်းဘွဲ့ကိုစီးမယ်နော်2တိုင်းဘွဲ့စီးမယ်ခါလေး2တိုင်းဘွဲ့စီးမယ်ပယ်လာတယ်နော်ကိုဒီထိတ်ကဟာကမြေချစ်ဆန်ကောင်းတော့ရှိရပါတော့ဒီအတေးဆုံးလေးကကျွန်내ဟာတော့ကိုရောအထက်တော့ကြီးရပါနော်အားလေးတို့ကျွန်တော်ခံမှန်းချေပါကျွန်တော်တို့ကအခုမြင်းမြတ်တာရှိအောင်ပါနော်ကျွန်တော်တို့ကိုဟိုတိုင်းပေးပါတယ်နော်ပြောပြပေးပါတယ်ဗျာအနာစာလေးရှင်းတယ်ဗျာအနည်းနဲ့အညိအမဲ့လေးပေါ့အဲအညိလေးပါတာလွင်ကြောက်လေးလာပါတယ်မြူတန်းလေးပေါ့တိမ့်ပိုင်းကြောက်လေးပါနော်2တိမ့်ခွဲ10ဝက်တဝင်းကို2000ဝင်းလုံးတော့ပဲချမယ်ဗျာနော်အတိန်လက်ခမပါသေးဘူးနော်ကိုအားလေးဘယ်လိုလဲဗျာဘယ်လောက်လဲကိုအမရကပဲထဲမှာထွက်မဲ့ဒီပုံစံမျိုးလေးထွက်တယ်နော်ပဲထဲမှာဒီတက်တော်လာတော့ကမွေးပါလာမှာနော်ကိုပဲကပတိရောအချက်ကောလက်ရည်ရောအကုန်လာမှာနော်ကိုမနက်က40ပဲကိုပြောတာကဒီထဲကမနက်ကခဲဆရာတွေပါလာမှာမသိဘူးနော်ခဲလိုက်ကဝိုင်းတာရှင်နေအချောတက်လိုက်မှာပြန်ပါရင်တော့မှတ်မိမှာပါနော်မနက်ကမဆိုးဘူးဗျမနက်ကကျွန်တော်ခဲလေးဝယ်ရတယ်ခုနှစ်လုံးရှင်းလုံးလောက်ဝယ်ရတယ်နော်ကျွန်တော်တို့လေမနေ့ကတစ်လုံးမှမရအောင်တစ်ချက်ဖုံးမှမဝယ်ရအောင်ပါနော်ဒါလေးကတိမ့်မိုင်းမနေ့ကဟာရောမနေ့ကစိတ်ရှိသေးလားသူရှိသေးရဲ့ဟာတယောက်မနေ့နှစ်သိနှစ်ခုပေါင်းနှစ်ငါးတယောက်ဆိုပါတော့နှစ်ခုပေါင်းပေးတာပေါ့ဆရာရဲ့စီးပါစီးပါစီးအောင်နော်နှစ်သိန်းစီးပါတလေးစီးပြလို့လေတကယ်ချင်းဟမ်အများကြီးလည်းပြောလို့မရဘူးလေတကယ်ကြကဲဒီမှာအဖုံးမှာပါသွားတာကြီးရောအမမှာနည်းနည်းညော့သွားကြိုက်ဦးကွာနော်ရပြီလားတရားဦးဟမ်တရားဦးရတယ်တရားဦးရစီကွာလို့တကယ်ရတောင်းကြီးပိုင်းပဲကြိုက်တာ800 800ဟမ်မမေးရတယ်တသိန်းစီးွားလိုက်ကွာဗျာဟ
ဘယ်လောက်မှလို့ရဆိုသမိုင်းပြည်လာပြန်ဆိုလို့ချင်းကသမိုင်းပြန်စီးလက်ပွဲ2000နဲ့2000ပြည်လာဟမ်2000ကောင်ပြလိုက်မလားဗျဟမ်စကားတိုင်းကြောက်လားဟုတ်တယ်ဗျထွန်းချွန်နာမယ်နဲ့လားဘုံမဲ့နေနေဝိုင်းပါလို့အိမ်ပါတယ်ကြက်ကြည့်မယ်လားလားချိုက်တယ်ကြောက်ကကလိုက်တဲ့လူတွေမချိုက်ကြောက်ကွာကိုတို့အချက်ရပရိယာတော့မော်စီစာကြီး15နဲ့စီစာတွေကမရဘူးခဲ့ကိုတို့ဟိုကပြလို့ရှိရင်အခုဖြေမယ်တော့ပြန်ကြည့်ပေးတော့လိုင်းမကိုက်တော့ကိုတို့နဲ့လိုင်းမကိုက်လို့တယ်တော့တစ်ခွဲခဏတိုင်းခုနေပြီလားမောင်ကြီးနှစ်သိန်းပြန်ကြည့်မယ်ခဏတိုင်းရပြီလားနာမည်ပါလားနာမည်ပါဦးဒီကလေးပါဟုတ်ပြီဝိုင်းကျင်းလာခဲ့တယ်ဒီကရာရရနေတာမရဘူးလူစရာသုံးလုံးရှိရတော့ခဏတိုင်းဝိုင်းကျင်းလူရအောင်တော့ဆက်ဆက်ရှင်းပြတော့ရအောင်အဲ့မင်းတို့ကျင်းနေတာမှာအားဝဲတော့ကျတော့ကျင်းနေပါအဲ့ဒါမှအားရတယ်အဲဝိုင်းတိမ်မလာလိုက်ပါလားမို့လို့ချက်လားနော်အေးဝိုင်းကျဲမလာလိုက်နော်ခုနှစ်တိမ်ဒီကောင်30ဒီကောင်ခုနှစ်တိမ်ညာကြီးဖြည်းဖြည်းလုံးလို့ခေါ်မိုင်းလားဟုတ်ခိုင်းလားဟုတ်ပြီဟုတ်ပြီခဏလေးမှပြန်လာလိုက်နော်တကယ်ကျွန်တော်နော်ဟုတ်ပြီအဲ့ဒီကောင်တော့ဖြည်းမယ်နော်ကိုဖြည်းမယ်လေကြည့်မယ်လေကြည့်မယ်လေညာကြီးလို့ကိုဟုတ်ပြီနှစ်တိမ်ပြန်စီသွားလိုက်ပါနော်ဘာလဲ။ဒီနေ့ဘာလုပ်ပြင်ပါလဲ။ကျွန်တော်ရတစ်ဆယ်ယောက်ကြိုက်တာပဲ။နှစ်သိန်း။နှစ်သိန်း။လက်ကြီးတက်ပြီမယ်လက်ကြီးတက်တော့ငါ့ကိုချစ်လို့။နှစ်သိန်းလက်ကြီးတက်တော့။ချစ်လို့လို့နှောက်ခံမှုရင်းနဲ့အဲလောက်လောက်။ပြီးတယ်နော်။နှစ်သိန်းဝင်တော့။တော့ရကျစီးပြီလေ။ငါ့ကိုရရှိနေမှာ။ဒီနေ့လည်းတော့လေ။မီးကနှစ်သိန်းခွဲပွဲနဲ့တော့စီးတော့တော့ခွဲ3000กว่าဟုတ်ပါဘူးဒီ3000တော့မင်းရတယ်ဟုတ်ပြီဒါဆိုလား3000စီးပဲလားရှောင်းလေးပိုင်းလေလုံးဝဟိုကျွန်တော်တို့တက်ရတယ်ဗျာနော်လက်ရတော့တက်ရတယ်ဗျာနော်လှတယ်ဗျာနော်ငကားကာလာလေးသုံးတဲ့ညီမသုံးတဲ့သုံးလို့အဲကောင်မကဲတော့ငါလည်းမကဲတော့နော်ကြောက်ဖို့ကောင်းလိုက်တာကွာကိုတင်စိုးတို့ကြောက်ချိတ်ခိုင်းတာနော်ကျေးဇူးပါလားကြည့်哦哦ဒီကြောက်ခေါင်းစည်းမနေဘူးဗျာနော်ဤဖိန်နဲ့ကြောက်စီကိုကြည့်လောက်ဒီနေ့ပြောလေတကယ်ချင်း30ဟမ်30မန္တလေးချက်ပါวะวะနာI'm not going to do that.
ောင်ချက်မိုင်းနေငယ်ရင်ပရီးလိုက်မဲ့ကောင်းမှာမင်းအနာကြီးကဖျက်နေရတော့ဟမ်သုံးသိန်းပေးလိုက်မလဲသုံးသိန်းဟမ်ဘယ်လောက်မှတော့300 300နီးနီးမှာဟောဆယ်ဝင်မလားချမ်းလိုက်လားလို့ဆယ်ပိုင်းမှာတယ်ရော့ကိုက်กว่าရော့ဒီနေ့ပြောလားတစ်ဆယ်အောင်ကြိုက်တယ်တစ်ဆယ်အောင်တစ်ဆယ်အောင်မမေဦးရကျွန်တော်ဝယ်နေရတာမို့လေညပေးချရမလားအညိပါတယ်အညိပါတယ်တိတ်တိတ်ဘလောက်မှလဲโอเคကျေးဇူးပါကဲရောမစီးမလို့90မစီးပါဘူးကွအဲ့လိုမစည်းလဲဆိုတော့မစည်းလို့ပါကိုရာအနာလေးတစ်ချက်ညိနေဝါရှာတလုံးဝင်ပြန်လာလိမ့်မယ်ဒါလေးစည်းဘလောက်လဲ500လောက်ရရတယ်ကိုအဖုံးရောပါတယ်ကိုအချက်ပိုင်းမိမယ်နော်ဒီမှာအနာတစ်ချက်ညိနေလို့လေအနာညိလဲကြိုက်တယ်ကြောက်ဟမ်ငါးသိန်းကြိုက်တယ်ငါးသိန်းဟမ်ကွာလဲစီးလေစီးပြီးကျင်တယ်ငါကိုကြီးရောအတဲဘူးလို့လေလက်ကောက်လွှင့်ရင်တော့အတဲဝယ်ပြီးွာဒီမှာတစ်ချက်လေးညိနေရတော့ရောက်ငါးသိန်းပွဲကငါတော့
ဟမ်ဘယ်လောက်မှလည်း20ရောက်35ပေးပြီလား35ပေးပြီလားဟုတ်ပြီလားကြည့်မယ်မစိုးဘူးကျွန်တော်က20ပေးတယ်သူက35ထပ်ထားတယ်ဆိုတော့ဈေးကမကွာဘူးပြန်အားရုံစူးစိုက်ပြီးကြည့်ရအောင်ကြောက်လေးရလက်ကောက်မရတာလေးတစ်ခုပဲသခင်နဲ့ပဲကြာမယ်ဆိုလို့ရှင်တော့မပြောတတ်ဘူးเนาะအခုကနှစ်ကွင်းရတာတဲ့ခါကျတော့အာယုံတော့နည်းနည်းနှောက်တယ်ဗျာကြောက်လေးရခုနတည်းဘယ်တော့မှတော့35ပေးထားတယ်ဟုတ်ပါရဲ့ဒီစက်ဒါဆက်ရတယ်ကျွန်တော်တို့အေးဟုတ်ပါအာရှိပြောတာအဲကြောင့်မဝိုင်းမမြင်ဘူးရဲ့အေးတာပဲမသိတော့ဘူးဗျာဒီဘက်ကတော့မန်းပြန်နေရောဗာရောအချိုးချခတ်နေတာပဲအဲ့ဒါကြောင့်လက်ဆက်တဲ့ကြောက်ဆိုရင်ဘူအာယုံထားတယ်တာမန်ကြောက်တယ်တော့တာမန်ရှန်ကာပဲဈေးပေးပြီးတော့လွတ်လိုက်တာနော်ရှောင်းလဲတော့မရဘူးလေကျွန်တော်လည်းသိရမလားမန္တလေးမှာဟိုအခြေချတဲ့လူမဟုတ်တဲ့ခါကျတော့ဘယ်ကြောက်ကမန္တလေးပြန်လဲမပြန်လဲဆိုတာကျွန်တော်မသိဘူးပြန်ရင်လည်းကြောက်ပြန်နေတာပဲဒါပေမဲ့ကျွန်တော်ကြောက်လက်ဆက်တာနဲ့မလက်ဆက်တာမျိုးတော့အမျိုးခွဲခြားပြီးတော့ဝယ်တာပါနော်ခုန40စီးထားတဲ့လက်ကောက်တာလေးဆိုလို့ချင်းဟာလက်ဆက်မှလက်ဆက်အဲအပြုံမှလေးဒီစားတယောက်နဲ့ယောက်ပဲထားဖို့ပါနော်ဒီစားမများလေးဒီကောင်ကတော့ကြောက်ဟောင်းနော်ဒီကောင်ကတော့ကြောက်ဟောင်းဆိုတာတော့ဘာနဲ့တူလဲဆိုလူဝင်စားပေါ့နော်ကြဟောင်းကိုပြန်ပြီးတော့ဖြတ်တာကြဟောင်းကိုပြန်ပြီးတော့ဖြတ်တော့အောင်သွားရောအောင်သွားတော့ခွတတိန်ပြေးတာမရအောင်ငါတို့ခွေးဘယ်လောက်မှားတယ်လဲကျွန်တော်ပြောချက်10ဘိုင်းမှားတယ်ဘယ်လောက်10ဘိုင်းမှားလဲမပြောဘူး10ဘိုင်းမှားတယ်ခွန်းရောရခွတတိန်မရအောင်လေကိုကြီးရဲစားအပိုင်ချန်တော့ဦးပြင်တာကိုကြီးရှင်းရတော့ထားဆိုလို့ရှာမလို့ဘူးခုဒီမှာမန္တလေးလူတွေဖက်ကမှလာအောင်နေရတာပြီးတော့တရုတ်ပြည်အားတွေရောအမျိုးကျွန်တော်တို့ဝယ်ရခဲ့တယ်ကိုကြီးညဒီဘက်ကပွဲစားတယ်အေးစင်းတို့ကမန္တလေးမစင်စားဘူးတို့ကလေဒါလေးကြည့်မရောပါဘာဝင်ပြီးတော့ဘုန်းနံပါတ်တွေပေးနေတာသူကဘုန်းနံပါတ်တွေပေးတယ်ချစ်စုသွေးကုံစင်းရောင်းဝယ်ရေးဘုန်းနံပါတ်တွေမပေးနဲ့တော့လူတွေကကိုတို့ချီလာလိုက်မယ်ကျွန်တော်ဘုန်းကျွန်တော်လိုက်ကဖုန်းနံပါတ်ပေးစရာမလိုဘူးဗျ။ဟုတ်ကဲ့ပြီးလိုက်ရအောင်။ဟုတ်လား။ဟောဖုန်းနံပါတ်ပေးလို့မရအောင်ဒီထဲမှာကျွန်တော်ကဘသူ့ရဲ့ sponsor မှာလည်းယူမထားတယ်လို့အခုလိုပြချားပစ္စည်းလည်းရောင်းမှန်ွယ်မရှိပါဘူးဗျာနော်။ဟောဗာပစ္စည်းရောင်းတာ။ဟုတ်လိမ့်လား။၆လတလုံးအောင်ထားလို့ဆိုတော့၆လတလုံးအောင်ထားတယ်ဗျာအောင်ထားရတယ်ဗျာ။အောင်တယ်ဆိုတော့ဘလို့အောင်တယ်လို့ပြောရလဲဗျာ။အဲဒီလိုရှိရနော်။အခုတော့ချက်တမလားဗျာ။ပြီးတော့ဒီချက်ကိုအောင်တယ်လို့ပြောရအောင်။ဟိုဘသူကနေပြီးတော့တတ်မှတ်ပေးထားရလဲဗျအကိုတို့ကကြောက်ပညာတက်ကြွလာလာလာပေါ့နော်ဒါမှမဟုတ်ဒီကြောက်ကရောအကိုတို့ကကြောက်ကြောက်ဘာမှနားမလဲပဲနဲ့အောင်တယ်လို့ဘာကြောက်ပြောရတာလဲပေါ့အဲပြီးတော့ဒီကြောက်ကိုရောဘယ်ရရလဲပေါ့နော်အလိုရှိရင်တော့ကျွန်တော်ရှိမှဒီလိုမျိုးတွေအများနဲ့လာတာရှိတယ်အဲတချို့ကျတော့အကိုတို့ရဲ့လောက်ပါအောင်ကျွန်တော်မှကြောက်တလုံးလုံးဝအဲကြောက်ကောင်းရင်တလုံးရှိတယ်ဗျာကျွန်တော်ကြည့်ပေးပါအောင်လားရောင်းချင်တာဗျာတဲ့အကိုတို့ကဘယ်ရရတာဆိုတော့ကျွန်တော်တဲ့ဖားကဲမှာသွားပြီးမှတယ်ဘာရောင်းတော့ပါတော့ဟုတ်ကဲ့တို့ပစ္စည်းတစ်ခုခုသွားရောင်းတော့အစားတော့ရောင်းတော့အဲကြောက်တမတယောက်ကလဲစားတာပေါ့အဲနော်ဘယ်လဲစားတဲ့ကြောက်ကအောင်မလားခွေရတို့ရောင်းတဲ့ပစ္စည်းက3 4 5တော့ရေကကြောင်းရင်းနဲ့လဲတယ်ဟလာတခြားမုံနဲ့လဲတယ်လဲတဲ့ကြောက်ကအောင်မလားပေါ့နော်ဒါအဲ့ဒီလိုရှိပါတယ်ခုလဲအောင်ထားရလို့ဘသူကတတ်မှတ်ပေးထားတာလဲပေါ့နော်ကိုတို့ကိုယ်တိုင်ရောကြောက်တမကောင်းလားကြောက်တမကောင်းဖြစ်လို့တကယ်အောင်ကြောက်မှန်ခဲ့တယ်ဆိုရင်တော့ကိုတို့ရှိလာခဲ့ပါနော်အဲထောင်ပြင်ရာစွတ်ပေါ့ခွေရကိုတို့ကြောက်ကရာပိုင်းထောင်ပိုင်း10ပိုင်းတိုင်ရင်တော့တောင်ပိုင်းတိမ်ပိုင်းလေးစွန့်လို့ပြောမန္တလေးကိုတက်ခဲ့ပါကျွန်တော်တို့ဝယ်ပေးပါမယ်နော်တကယ်ပါမြန်မာနိုင်ငံအမျိုးမျိုးအနေနဲ့မှာရှိတဲ့မြို့တူလက်ထဲမှာပဲရှိရှိကြောက်စိမ့်မှန်တယ်များကျွန်တော်ဝယ်ပါတယ်နော်အစိမ့်လေးတွေအဓိကတော့ကြည့်အောင်နော်ဒါလေးဘယ်လောက်လဲတော့ဒီနေ့ပြောင်းနေလေးနှစ်ဆယ်ရောက်ရမလားနှစ်ဆယ်အောင်ကြိုက်တယ်နှစ်ဆယ်အောင်နှစ်ဆယ်အောင်ပြနှစ်ဆယ်အောင်နေ့လေးရှောင်းရှင်းတစ်ဆယ်စနစ်ချစ်သိစီးပါဗျစီးပြီးတော့ကျွန်တော်ညီကိုလေးလောက်ရအောင်ဟာကိုအစားပြီးဈေးပေးရတော့ကိုကြောင့်လေးတို့တော့ပါစီးမလားချစ်သိမ့်ပဲ
นี่นี่เลยว่ะเว้ยชิดแล้วมั้ยชิดแล้วซี้จิบอ่ะซี้จิบอ่ะซี้พี่ก็ไม่ย่าตัดอ่ะตะกานะนี่ไม่ซี้แม้เนี่ยตัดอ่ะเนาะชิดได้ไม่ซี้อ่ะทีนี้เปล่าซี้มาเลยโกยဟမ်ရှစ်သိန်းစီဝါလဲရှစ်သိန်းရှစ်သိန်းမကွာပါဘူးတကယ်ကြီးကလဲမနေ့တော့မစီးပေးဘူးလေစီးပေးမလားဒီနေ့စီးဝါလားစီးပြီးတော့ငါတို့စဉ်းစားရအောင်လို့ငါတို့စဉ်းစားရအောင်မနေ့ကငါမစီးပြီးတော့ငါမစဉ်းစားလိုက်ဘူးကွာဟုတ်တယ်မလားဟုတ်ပြီชิดได้ซิพี่เนาะชิดได้ชิดได้ชิดได้โอเคลงไปมั้งเนาะโอเคมณีตรงก็เตี่ยวโอเคเว้ยだแม้ทีนี้เตี่ยวเปลี่ยนยืนมั้ยเนาะเจ้าสร้าได้เว้ยเลยเนาะกันซาแม้ไหนตะโลเว้ยชิดได้ชิดได้โอเคเว้ยเนาะโอเคเว้ยไหนไปเนาะจันทราดิบายไม่ไหนเนี่ยโอเคโอเคโอเคเนาะไม่ชินเนี่ยเอาไปเอาไปมาชิโอเคดิเว้ยตะเนาะยูยูโอเคสอยาพี่เนาะกูยูชิโอเคเว้ยตะเนาะยูโอเคซ้อมมะเนาะอ่าปีติเด้ปีติมันเล่เด้อีคงนี่บ่เล่าเด้อ50ซีมาซีฮะ50เอาใช่เอา50เอาฮะคนบ้องใช่เด้คนบ้องบ่ล้อมมาโร50ดีนี่กะกะฮะดีนี่กะกะมาย่ะเอ้าซื้อมากองละฮะชิเต้ซื้อว่าละชิเต้โอเคเจซุเด้อတတုံးကိုတတုံးကိုငါးတန်းအလုံးတော့တွက်လို့ရတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆေးဘလို့လဲတန်ငယ်ချင်းသုံးပါးစီပါသုံးပါးစီပါတော့ခိုင်လောက်တော့
ဆက်သိန်းပွဲသိသိစီးပါခင်ဗျာသူကမာနကြီးတယ်ကွာသူကပါမယ်တော့ဆရာမကြီးခုမှဖြစ်ခဲ့ဟမ်ဟာဆက်နေတယ်မာနမကြီးဆရာဘုရားရရရမင်းတပည့်နေအဲ့ဒါဆက်နေပြန်စီပါရဲ့ဟုတ်ဘုရားပြန်လာတော့အားစရာကြိုက်တယ်အားစရာကြိုက်တယ်အသားရွှဲတယ်ဗျအရေကဝါရည်လေးမို့လို့ပဲဝါရည်လေးမားစရာမားစရာမကက်ဘူးဗျကျွန်တော်ပြေးပေးချင်ပါဘင်းနဲ့စေးပေးလိုက်မယ်ပေးပြီပေးပြီပေးပြီအားရမနေဘူးတော့မကက်ဘူးပေးမယ်ဒါယူဝေးလာဒီလိုလာရဟောကစကားသိစကားသိစကားသိအနာအနာပါလို့ဘလာမဖြစ်မှလဲ20နှစ်ပေးထားဟုတ်ပါဘုရားโอเคကျေးဇူး20နှစ်ပေးထားရေကျေးဇူးပါဈေးကမကောင်းလို့တော့ရ20နှစ်နဲ့ဈေးရတာအရင်တော့ဆိုတာမျိုးဒါတော့လည်းဈေးရဖို့ဆိုမလွယ်ဘူးရပါစေလားစူတောင်းလိုက်ကြောက်ဈေးပြီဆိုလို့ချင်းတော့ဒါလေးဘယ်လောက်လဲဒါလေးဟော150ဟမ်ဘလာများတော့ဈေးသုံးပေးကြည့်လေဟမ်50ရောက်ပဲဝေးတယ်15တိန်15တိန်ပွာတယ်ဟမ်ပွာတယ်ဘလောက်ပေးတော့20ပေးတာ20ဓမ္မဈေးကျုံပြီကွာမြေဈေးလုံးကြည့်ပါ15တော်ပြီကွာ15ပွဲတသိန်းလာရရှိရသိတယ်ရငါတို့လို့မဟုတ်ဘူးငါတို့ကတော့ဝယ်ပြီးရောင်းမှာကွာဟုတ်ပြီ15တိုင်းစီးပြီးတော့ OK လုံးလိုက်လိုက်ချောက်လိုက်ချောက်လိုင်းတဲလေးတွေကွာ OK လုံးလိုက်တော့အရွယ်ရတော့နေဘူးငါလခွေဟွာတော့ရှိပါ12ပိတ်တာ10ပိတ်တာ12ပိတ်တာဝင်းကျင်တော့ရှိမှာတော့ဒါ15တိုင်းစီးပြီးဈေးအောင်ပြီဘောကဟုတ်ပြီကွာစီးမယ်ကြွဒူရာမင်္ဂလာပါဒါလေးကခုံနေတာဘယ်လိုလဲလေဟယ်လိုဘယ်လိုလဲနှစ်ပွင့်ဟောနှစ်ပွင့်ဘယ်လိုလဲကိုကြီးဘယ်လို200ပဲ200နင်းနေဘယ်လိုလဲ320 10ဘိုင်းရမလား10ဘိုင်းပြီးသားတယ်10ဘိုင်းကြိုက်တယ်ဟောအားရကုန်တော့မင်းလေးမအားစရာကြိုက်တာကိုရအားစရာကဈေးပေးတာဘလားပေးတာလဲ90ပေးတာကျွန်တော်ကောင်းကောင်းကြိုက်တယ်ကိုပြုတ်ခွင့်ခိုင်းမလားပြုတ်တော့ဝေးကြည့်လိုက်ပါကျွန်တော်ပေးသေးတော့မမီဘူးကိုကြီးပေးသေးတော့မမီဘူးကျွန်တော်90ပေးတာကျွန်တော်လည်းနေပါဝေးတာပြောတာဩကျွန်တော်20နီးနီးကြိုက်တာကျွန်တော်ပါမှာကျွန်တော်20ကက်ကက်ကိုကြိုက်တယ်ဒါပေမဲ့ရတယ်18တိန်းလားဘလားစီးမလဲကိုကြီး6လပေးသေးတော့ဆိုတော့စီးပေးရှိမယ်ကိုလို့အမုံလေးပါနေလို့လို့ဘယ်ကိုကျွန်တော်ကကူလိုက်တာဒီလိုကြည့်ရတယ်အမုံလေးမပိုင်တော့နော်ကျောက်ကအကိုပြောတဲ့30လည်းမိတယ်
မရလောက်ပါကိုရ20ဟိုနီနီပေးမယ်ဒီစီးနိုင်နေကြတော့ဒီလိုဆက်ချက်တည်းစီးပြီးတော့ကြာရင်တက်မှာပေါ့ကိုရလေလောက်ပါဆက်ချက်တည်းစီးပါ90ရရမလားဒီမှာအနည်းကြီးပါတော့တော့20နီနီချိုက်တာအေး20နီနီချိုက်တာရလောက်တော့ဆက်ချက်တည်းလောက်ချိုက်တော့ကွာ30ပေးထားလား20စီးမလား20ဒီတော့ဒီတော့ဒီရအောင်စီးပြီးတော့ပြန်လုပ်ကြအောင်လေဘာဖြစ်လဲ30လေးပေါ်သွားပါဘောညီမရဲ့ဆွဲတဲ့ပုံမှာမတူပါပဲဘောညီမဆွဲတော့ပါလေအပါစီးမလား20ဒီတော့ဒီကြည့်ရတာကျော်ပြရေးမဆွဲသေးပြသူကရေးကောင်းတယ်ဒါပေမဲ့အတားလမ်းကျင်းနိုင်တယ်ရက်ဘတ်တွေပါပဲကျွန်တော်ခေါင်းရပါမယ်တော့ခေါင်းရပါမယ်ဒီကြောက်ကဆေးလိုက်ရင်ရက်ဘတ်တွေမြင်သွားမှာဆိုလို့အရင်ပိုင်းကျင်းရမဆေးထားတာဗျာအလကားမဆေးတာမဟုတ်တော့အဲ့ဒီလိုရှိရင်တော့ဒါပေမဲ့ကျွန်တော်တို့ကဘယ်လိုလဲဖြစ်ဖြစ်ပါဒီဆေးတန်းကတော့ကျွန်တော်တို့ကချိန်တဲ့ဆေးပါလားရန်ချောင်းတွေပါနော်ရန်ချောင်းတွေအချို့ဘုံရန်လိုမျိုးပါနော်ခလေးနဲ့ဆေးစီးမယ်40ပြီးသားလားအခုတော့ခုနကတော့အယုတ်လေးမြင်တယ်ဆိုတာ40ပြီးသားရတယ်ဩဒီကောင်ဘယ်လောက်လဲဒီကောင်လေး150လောက်ဟမ်150လောက်စီးကျင်တာချိန်ပေးလို့ရတယ်30ကျတဲ့ညီလေးတဲ့အာကိုကြီးရဲ့စာတော့ပိတ်ချလိုက်ပြီကိုကြောင့်မဟုတ်ပါဘူးကြောင့်ပဲမဟုတ်ပါဘူးမရမနေပါဒါဘယ်လောက်လဲဒါလေးယောက်ပြောနေရပြီမရလေ50ယောက်ပဲ50ယောက်กว่าတယ်ဟောမြ50ယောက်ကိုกว่าတယ်တဲ့40တရားရဲကိုကြီးရဲစာရေးညီစာပေးကြည့်လိုက်ရမလား30မမြင်ဘူးကွာကိုကြီးရဲစာတာ30တော့တာမမြင်ဘူးကျွန်တော်မျက်စိထဲမှာ15ဒိန်းလောက်မြင်တယ်အဲကြောင့်တေ20ကျိုက်တယ်ကွာလေအားတက်စရာပါပဲကွာရောက်ပါလေဗျနောက်ပဲနောက်ကိုယ်တမတိမှာဆွလို့ပါတရားအောက်ကိုတော့လိုက်ထဲမှာပဲပြန်ရောင်းပေးပါမယ်ကျွန်တော်မိတ်ဆွေကြီးကိုပေါ့ဟာလေးဘယ်လိုလဲဘယ်လောက်လဲငါကြီး350ဟိုမှာလေချောက်10ဘိုင်းမနီယူ6ဘိုင်းပါ10ဘိုင်းဆိုဘယ်လိုလဲ10မကြီးဘူး10ဘိုင်းပြည့်တယ်ကမအမ်းဖြစ်နေမန်း20ရန်กว่าလားဘယ်တော့မှဖြစ်ပါလဲအညိပါလို့အေးတယ်ကွာ10ဘိုင်းက10ဘိုင်းဆိုတာက90ရောက်10ကြီးဘိုင်းဆိုတာကတော့90ဟာကိုကြီးစောထုံးဝယ်ပေးလိုက်တဲ့ကြောင်းနဲ့တော့စင်နေတယ်ကိုကြီးစောထုံးကြီးကိုကြီးစောထုံးဝယ်ပေးလိုက်တဲ့ကြောင်းနဲ့စင်နေတခံပဲခံလေးနဲ့ဒီကောင်တော့ပဲမခံပါဘူးဈေးဘယ်လောက်လဲညီလေး300ပြောတယ်ဂရီဝေါ်ဟိုတယ်ရောက်နေရပြီတဲ့ဂရီဝေါ်ကိုကြီးကလိုက်ပို့တော့မသိဘူးတော့ရတယ်ညီလေးမသိဘူးတော့ညီလေး90ရောက်ပါပဲဟမ်ညောက်လားကိုကြီးစောထုံးကြောင့်လည်းတော်တော်စင်တာပါတော့90ရောက်မဟုတ်ဘူးတကယ်ကြီးဟမ်အစိတ်ပေးမယ်အစိတ် 25 ဒိတ်ဒီမှာကြောက်လေးရောနည်းနည်းတစ်လေးပဲဝယ်ဖြစ်တာပြောနေတာတဲ့တကယ်ကြီးလို့ဦးနဲ့တကယ်ကြီးဒီရဲဝယ်ရနည်းနည်းကျဲနည်းနည်းကျဲတယ်တကယ်ကြီး25ဒိန်းကျတယ်25ဒိန်းလာခွေးစော်တုံးကျောင်းနဲ့တူရနော်ခွေးစော်တုံးကျောင်းရောအတကံပဲခါနဲ့အရွယ်လေးတည်းကြည့်ရနော်ခွေးစော်တုံးကင်ပြီးတာရောက်နေလိုက်ကျွန်တော်ခုနပြောရလေကြောက်တလုံးထုတ်ရအောင်မယ်ဆိုတော့ line ကဖက်ကနေကြာသွားရောကြောက်ကဖြည်တာအ line ရလာတဲ့ခါမှာတော့အမကဲကြိုက်တဲ့လူယူကြကွာဆိုတော့ပါကိုကြီးချက်နာပြောယူရရင်မဟုတ်ဘူးနော်တူတော့ရရတက်တော့မှတင်ထားတဲ့ပဲကြီးကရောင်းလိုက်ပြီကိုကြီးဂျိတ်ဝိုင်ရမေကြီး
นี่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 9เดียวไปใจลูก9เดียวไปเดี๋ยวนี้นี่พี่แต่9เดียว20ใจเลย20 9เดียวไปฮะ20ใจเลยเดี๋ยว20เดียวก็วันนี้ทีนี้เนี่ยตอนนี้อย่างเนี่ยเนี่ยอะไรก็คิด我一说中要你嘞那三年那三个他会接受呗两年不到了两年哎呀现在几百万了要现在百万可以都在好比我们干一步都在啊那他就欠风一套就有了没到那西瓜了哎咱们没压嘛没有都在西瓜了哦妈嘞哎呀，也别连麦的。